အားလုံးပဲမင်္ဂလာပါ David Yoder Education YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ပြီကျွန်တော်ဒီကနေ့မှာတော့ Adobe Acrobat DC 2021 version ကိုကျွန်တော်ဘယ်လိုမျိုး install လုပ်ပြီးတော့ဘယ်လို correct ဖြစ်မလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီကနေ့ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်စလိုက်ကြရအောင်ဗျာဟုတ်ပြီကျွန်တော်တို့ဒီ Adobe Acrobat 2021ကိုဆွဲတော့မယ်ဆိုရင်ကျွန်တော်တို့ကလိုအပ်တာကတော့ကျွန်တော် Adobe 2015နဲ့2015နဲ့အထက်ကိုကျွန်တော်လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်2021ကကျွန်တော်တို့ install လုပ်လို့ရတာက only update ပါပဲ။ကျွန်တော် update လုပ်လို့ရတာဟာတစ်ခုတည်းရှိပါတယ်။ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီနေရာမှာAdobe Acrobat DC ကို2021သုံးချင်တဲ့လူတွေအတွက်ကတော့2015ဒါမှမဟုတ်2015နဲ့အထက်ရှိတဲ့လူတွေတော့တခါတည်းကျွန်တော် update လုပ်ပြီးတော့သုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့2015ရောမရှိဘူး2021ရောကျွန်တော်လိုချင်တယ်ဆိုရင်တော့ကျွန်တော်ဒီလိုမျိုးအစအနေနဲ့ကြည့်လို့ရပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီနေရာမှာဒါလေးကိုဖွင့်လိုက်မယ်ဒီ file လေးကိုဖွင့်လိုက်တဲ့ချိန်ကျရင်ကျွန်တော်ဒီ zip file ကိုကျွန်တော်က YouTube ရဲ့ description ထဲမှာကျွန်တော် link လေးပေးထားပါမယ်ကျွန်တော် download လေးပေးထားပါမယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ကတော့အဲ့ file မှာတော့2015နဲ့2021ကိုကျွန်တော် installer လေးပေးထားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ Adobe Acrobat DC ကိုကျွန်တော်ဖွင့်လိုက်ပြီဖွင့်လိုက်တဲ့အချိန်ကျရင်ကျွန်တော်က install ဆိုတဲ့ဟာလေးတော့ဝင်လိုက်ရင်ကျွန်တော်ကဒီကောင်လေးပေါ့နော်ဒါလေးကိုကျွန်တော် double click run ပေးလိုက်အောင်ပါပဲအဲ့ဒီမှာကျွန်တော်မေးလာတဲ့ဟာကိုကျွန်တော်တို့က skip လုပ်မှာ override လုပ်မှာတကယ်လို့ကိုယ့်ရဲ့ file ကငကိုကရှိပြီးသားနောက်မှထပ်ပြီးတော့ဆွဲတင်ဆို override လုပ်လို့ရတယ်ဒါမှမဟုတ် skip ဆိုတဲ့ဟာကိုအဲ့ဒါကို skip လုပ်လိုက်လေရတယ်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုတော့အဲ့လိုမျိုးလေးလုပ်လိုက်မယ်ဆိုရင်ကျွန်တော်က Adobe Acrobat ဆိုတဲ့ဟာလေးဒီကောင်လေးကြာလာနိုင်မယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်အရင်ဆုံးမလုပ်ခင်ကျွန်တော်ဘာလိုအပ်လဲဆိုတော့ကျွန်တော်ဒီဟာပေါ့နော်ကျွန်တော် internet ကိုကျွန်တော်ပိတ်ထားပါမယ် internet မဖြစ်မနေကျွန်တော်ပိတ်ထားမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်ငကိုရဲပြောတဲ့အတိုင်းပဲကျွန်တော် crack ဖြစ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်က window security ဖြစ်တယ်ကျွန်တော် virus and threat protection ကိုကျွန်တော်ကပိတ်ထားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ manage setting real time protection ကိုကျွန်တော်ပိတ်ထားလိုက်မယ်ဟုတ်ပြီအမှ yes no မေးရဆိုရင် yes ကိုသာဖြည့်ပေးပါဟုတ်ပြီဒါကိုကျွန်တော်သွားပြီးမှပေးနေ minimize လုပ်ထားပေးပါဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီနေရာမှာrefresh လုပ်လိုက်ပြီးတော့ကျွန်တော်ဒီထဲဝင်မယ်ကျွန်တော်ဒီထဲကိုဝင်ပြီးတဲ့အချိန်ကျရင်ဒီနေရာမှာ Adobe Acrobat ဒီနေရာမှာဝင်လိုက်မယ်ဆိုရင် setup ဆိုတဲ့ဟာပေါ့နော်ကျွန်တော် setup ဆိုတဲ့ဟာလေးကိုကျွန်တော် double click ပြီး run ပေးလိုက်အောင်ပါမယ်အဲ့မှာဆိုရင်ကျွန်တော် run တဲ့အချိန်တိုင်း user account control ဆိုတော့သူမေးလာပါလိမ့်မယ် yes ကိုသာဖြည့်ပေးပါ yes ကိုဖြည့်ပြီးသွားရင်တော့ကျွန်တော်ဒီနေရာမှာပေါ့ use try or subscription ဆိုတဲ့ဟာပေါ့အဲ့လေးကျွန်တော်ရွေးပြီးတော့ install ဆိုတဲ့ဟာလေးနှိပ်ပေးပါဟုတ်ပြီကျွန်တော်ဒီညမှာ install လုပ်ရင်းနဲ့ပေါ့နော်တစ်ခုလေးပြောစရာရှိတာဘာလဲဆိုတော့ကျွန်တော် Adobe Reader နဲ့ Adobe Acrobat ကွာခြားပုံပေါ့ကျွန်တော် Adobe Reader ဆိုတဲ့ဟာကကျွန်တော် PDF file တွေကိုကျွန်တော်ဖွင့်ပြီးတော့ဖတ်လို့ပဲရပါတယ်ဒါပေမဲ့ Adobe Acrobat ကကြတော့ကျွန်တော်တို့က Word file ကိုကျွန်တော်တို့ PDF file ပြောင်းမလားဒါမှမဟုတ်ကျွန်တော် PDF file ကို Word file ပဲပြန်ပြောင်းမလားဆိုတဲ့ဟာကိုကျွန်တော်လုပ်လို့ရပါတယ်ဒီမှာနောက်တစ်ခုကလည်းကျွန်တော် Adobe Reader ရဲ့ feature အတိုင်းပဲကျွန်တော်ဒီနေရာမှာစာအုပ်ဖတ်လဲကျွန်တော်လုပ်လို့ရပါတယ် PDF file ဖတ်လဲရပါတယ်နောက်ကကျတော့အဲ့ PDF file မှာတစ်ခါလေးတည်းကျွန်တော်တို့sign ထိုးမယ်ပေါ့နော်ကျွန်တော်တို့လက်မှတ်လေးတွေထည့်မှာပေါ့အဲ့မျိုးထည့်လို့လည်းရပါတယ် Adobe Acrobat 2021 feature မှာပေါ့ကျွန်တော်2015မှာလည်းကျွန်တော်လုပ်လို့ရပါတယ်ဟုတ်ပြီကျွန်တော်ဒီနေရာမှာပေါ့နော်2015ကဆွဲနေနေကျွန်တော်ဒီလိုမျိုးလေးပေါ်လာလိမ့်မယ် Adobe Acrobat DC ဆိုပြီးဒီလိုမျိုးလေးပေါ့နောက်ကျွန်တော်ဒီမျိုး4000တုံးလေးနဲ့အဲ့လိုမျိုးလေးပေါ်လာလိမ့်မယ်ကျွန်တော်ဒီကောင်လေးကဒါ2015ရဲ့ပုံစံလေးပါဟုတ်ပြီတော့ update လုပ်လိုက်ရင်တော့သူဒါကဒီ icon ကကျွန်တော်နောက်ထပ် icon တစ်ခုပြောင်းသွားပါလိမ့်မယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ပြောနေရင်လည်း setup complete ဆိုပြီးပေါ်လာပြီပေါ့နော် finish ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် finish နှိပ်ပြီးသွားရင်ကျွန်တော်တို့ကအခုဘာထပ်လုပ်ရမလဲဆိုတော့ Adobe Acrobat DC ထဲပြန်ဝင်မယ်ပြန်ဝင်ပြီးတော့ဒီမှာ update only ဆိုတဲ့ထဲမှာကျွန်တော်တို့က Adobe Acrobat update 21ဆိုပြီးဒီလိုဟာလေးပေါ့အဲ့ဒါကိုကျွန်တော်တို့က double click ပြီး run ပေးရုံပါပဲဟုတ်ပြီတော့ Windows installer preparing to install လုပ်နေပြီပေါ့နော်
အဓိကကျွန်တော်ပြောသလိုမျိုးပဲအဓိကကျွန်တော်လုပ်မယ်ဆိုရင် internet ကိုကျွန်တော်ပိတ်ထားရမယ်နောက်တစ်ခုကကျွန်တော် Windows security ကိုကျွန်တော်ပိတ်ထားရမှာဖြစ်ပါတယ်ဟုတ်ပြီဟုတ်ပြီအဲ့ဒါဆိုတော့ဒီနေရာမှာ update ဆိုတဲ့ဟာလေးကိုနှိပ်ပေးပါဟုတ်ပြီကျွန်တော်ဒီလိုမျိုးပေါ့နော်ကြာနေတဲ့အချိန်ကျရင်ကျွန်တော်တို့ကကြားထဲမှာ user account control ဆိုပြီး yes no ဆိုပြီးတော့သူမေးခွန်းလေးဝင်လာပါလိမ့်မယ်ကျွန်တော် yes ကိုသာနှိပ်ပေးပါတယ်ဒီမှာဟုတ်ပြီကျွန်တော် yes ကိုနှိပ်ပြီးသွားပြီဆိုရင်တော့သူ့ဘာသူစပြီးတော့ update လုပ်ပါပြီကျွန်တော်တို့စီမှာရှိတဲ့ဟာကိုရှိတဲ့ feature တွေအကုန်လုံးသူကဒီထဲကရှိတဲ့ version တွေနဲ့သူကလဲနေပါလိမ့်မယ်နောက်တစ်ခုကကျွန်တော် Adobe Acrobat 2021ကကျွန်တော်ဒီဘယ်ဆက်မှာပဲဖြစ်ဖြစ်ကျွန်တော်သုံးလို့ရပါတယ်သူ့ရဲ့ requirement ကအရင်အကြီးမဟုတ်ပါဘူးကျွန်တော်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်အနည်းဆုံးတော့ကျွန်တော် i3 4 gen လို့ပေါ့အဲ့လောက်မှလည်းကျွန်တော်သွားပြီးတော့သုံးလို့ရပါတယ်ဒါတော့တကယ်လို့ကိုယ့်ရဲ့ဆက်ကပေါ့နော် memory တွေများတယ်ပါတယ်ဆိုရင်တော့ဒီကောင်လေးကခဏလေးနဲ့ပြီးမှာပါနည်းနည်းလေးတော့အချိန်ပေးစောင့်ရတာပေါ့နော်တကယ်လို့ဆက်က requirement ဆိုတာတဲ့ကျွန်တော်ရဲ့ဆက်မှာရှိတဲ့ CPU တို့ဘာလို့မြင့်နေဆိုတော့မြန်နိုင်မယ်တကယ်လို့မဟုတ်ဘူးအလဲလက်လောက်ရှိတယ်ဆိုတော့ကျွန်တော်နည်းနည်းလေးတော့စောင့်ပေးရပါလိမ့်မယ်ဒီဟာကကျွန်တော်ကြာရတဲ့အကြောင်းရင်းကတော့ကျွန်တော်ဒီ Acrobat DC မှာရှိတဲ့ file တွေပေါ့နော်2015ကရှိတဲ့ file တွေကိုသူက update လုပ်ရပြီးတော့ကျွန်တော် copy ပေါ့နော်အသစ်တွေနောက်ထပ်အသစ်ထွက်တဲ့ file တွေကိုသူကထပ်ပြီးတော့ feature တွေအသစ်ထပ်ထည့်ရတဲ့အတွက်ကြောင့်သူကဒီလိုကြာနေတာနောက်ကကျွန်တော်ပထမတစ်ခေါက်သူကပြီးသွားပြီဆိုရင်သူကဒုတိယတစ်ခေါက်ထပ်ပြီးတော့ထပ်လုပ်ပါတယ်အဲ့လိုမျိုးလေးပေါ့ဟုတ်ပြီကျွန်တော်ဒီနေရာမှာပေါ့ update လုပ်ပြီးတော့ရင်ကျွန်တော်ဒီနေရာမှာပေါ့နော်ဒီခုနက4000ကွက်နဲ့ပေါ့နော်ရှိနေတာကတော့ဒီလိုမျိုးပုံစံလေးသူ icon လေးချိန်သွားပြီပေါ့ဒါဆိုရင်တော့သူကပြီးကန်နေပါပြီဒီဟာက install လုပ်တဲ့ဟာမှာဒီဟာလေးပေါ့နော် remove backup file ကျွန်တော် backup file လေးကိုကျွန်တော် remove လုပ်ရင်းနဲ့ပေါ့ဟုတ်ပြီအဲ့ဆိုတော့ဒါလေးကပြီးသွားပါပြီ set up complete ဆိုတော့ finish ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဟုတ်ပြီအဲ့ဆိုတော့သူကတော့ပြောပါတယ်ကျွန်တော်ဒီကွန်ပျူတာကို reset ချဖို့ပြောခိုင်းတယ်ဒါပေမဲ့ reset မချလိုက်ရတယ်ကျွန်တော် no ဆိုတဲ့ဟာလေးကိုနှိပ်ပြပါဟုတ်ပြီဒီကတော့ reset ချခြင်းတော့ချလို့ရပါတယ်
အဲ့ချိန်ကြရင်တော့ကျွန်တော်ဒီလိုမျိုးပေါ့နော်အဓိကကျွန်တော် Windows security ကအဲ့ virus and threat protection ကတခါလေကျရင်ပြန်ပွင့်နေတတ်တယ်အဲ့ချိန်ကြရင်ကျွန်တော် crack ကပြီးသွားပါလိမ့်မယ်ပေါ့ဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒီနေရာမှာဒီကောင်လေးကိုကျွန်တော်ဖွင့်ကြည့်အောင်ကျွန်တော်ကဒါ trial သုံးတဲ့အတွက်ကြောင့်ပေါ့ကျွန်တော်ဆက်စချင်းဖွင့်တဲ့အချိန်ကျရင်တော့ဒါဆက်စချင်းပထမဆုံးဖွင့်တယ်ဆိုတော့အဲ့လိုလေးပေါ်လာလိမ့်မယ်ပေါ့နော်အဲဒီမှာဆိုရင် we can verify your subscription status ဆိုပြီးတော့ပေါ့နော်အဲ့ဆိုရင်ဒါကတော့ကျွန်တော်သုံးလို့မရသေးဘူးဒီဟာကtrial နဲ့သုံးထားတယ်ဖြစ်တဲ့အတွက်ကြောင့်ပါနောက်ပြီးဒါလေးကိုကျွန်တော်ပိတ်လိုက်မယ်အဲ့ဆိုတော့ကျွန်တော်အဲ့ချိန်ကျရင်တော့ဘာလုပ်ရမလဲဆိုတော့ကျွန်တော်ခုနပြောတဲ့ Adobe Acrobat DC ကျွန်တော်ပေးတဲ့ file ထဲမှာဖွင့်လိုက်DC 2021 update only ဆိုတဲ့ထဲမှာကျွန်တော် crash ဆိုတဲ့ဟာထဲမှာပေါ့နော်ဒီမှာကျွန်တော် patch ဆိုတဲ့ဟာလေးရှိတယ်အဲ့မှာဆိုရင်ကျွန်တော် patch ဆိုတဲ့ဟာလေးကိုကျွန်တော်တို့ကright click ထောက်ပြီးတော့ run administrator ဆိုပြီးတော့ကျွန်တော် run ပေးလိုက်ပါပြီးတော့ yes ဆိုတဲ့ဟာလေးနှိပ်ပေးပါအဲ့ဒီမှာဆိုရင်ကျွန်တော်အဲ့လိုမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်ဒီနေရာမှာအတန် music တွေပါမကြားချင်ဘူးဆိုတော့ကျွန်တော်ဒါလေးကိုအမှန်ချင်းဖြောက်လိုက်လို့ရတယ်ဒီမှာကျွန်တော်တို့ကဘာရွေးပေးရမလဲဆိုတော့ Adobe Acrobat DC 2015ဆိုတဲ့ဟာလေးကိုကျွန်တော်တိုက်ရှာပေးပါဟုတ်ပြီဒီဟာလေးပေါ့ Adobe Acrobat 2015အဲ့ဟာလေးကိုကျွန်တော်တို့က patch ဆိုပြီးတော့ရိုက်ပေးလိုက်ပြီးတော့အဲ့ဒါလုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒါလေးကိုပိတ်လိုက်အဲ့ပိတ်ပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ဒီကောင်လေးကိုကျွန်တော်တို့ကဒီ Adobe Acrobat ပေါ့နော်သူ့ရဲ့ Windows C file နဲ့ကိုကျွန်တော်ကဒါလေးကို paste သွားချပေးရမှာဖြစ်ပါတယ်။ဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒါလေးကို right click ထောက်လိုက်အလွယ်ဆုံးနေရာ right click ထောက်ပြီး open file location ဆိုတဲ့ဟာလေးကိုနှိပ်လိုက်open file location နှိပ်လိုက်ပြီဆိုရင်ဒါတော့သူ့ထဲရောက်သွားပြီအဲ့တော့ကျွန်တော်တို့ကဒီတိုင်း local C တဲ့ local disk C ထဲမှာတော့သွားရှာစရာမလိုတော့ဘူးပေါ့ကျွန်တော်အလွယ်လောက်တဲ့နည်းပါဟုတ်ပြီအဲ့ဆိုတော့ဒီဟာလေးကိုကျွန်တော် right click တစ်ချက်ထောက်ပြီးတော့ကျွန်တော်တို့ဒီ keyboard က control X ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်ဒီနေရာမှာ control V နှိပ်ပြီးတော့ paste ချလိုက်လို့ရပါတယ်ဟုတ်ပြီကျွန်တော်ကတော့ဒါငကူတော့ဒီ2015ကိုကျွန်တော်ဒီ crack လောက်ထားတဲ့ဟာလေးရှိလို့ပါတော့ဒီဟာဆိုရင်တော့အဲ့လိုမျိုးအချိန်တိုင်း replace the file destination ဆိုပြီးတော့နှိပ်လိုက်ပြီးတော့ continue ပေါ့နော်တော့ဒီနေရာမှာတော့ continue ဆိုပြီးတော့ပေါ်လာလိမ့်မယ်ဟုတ်ပြီအဲ့ဒါပြီးရင်တော့ complete ဖြစ်သွားရင်တော့ဒါပြီးသွားပါပြီဒါလေးကိုပိတ်ပြီးဝင်မဲ့ချိန်နဲ့ကျွန်တော်က64 version ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ set ပေါ့နော်ကျွန်တော်ရဲ့ set က architecture 64နဲ့စောက်ထားတဲ့အတွက်ကြောင့်ကျွန်တော်64တကယ်လို့မဟုတ်ဘူးကိုယ့်ရဲ့ set က32 bit ပေါ့32 bit window ကိုသုံးထားရဆိုရင်တော့32 bit ကိုကျွန်တော်ဒီဟာလေးပေါ့ into 86ဆိုပြီးတော့ကျွန်တော်ပြထားတာလေးကိုကျွန်တော် run ပေးလိုက်လို့ရပါပြီကျွန်တော်အဲ့ချိန်တိုင်းဒီကောင်ကို double click ပေးလိုက်ရုံပါပဲဟုတ်ပြီကျွန်တော်အဲ့ဒီမှာ registry editor ဆိုပြီးတော့အမျိုးပေါ်လာခြင်းနဲ့ yes လေးကိုသာနှိပ်ပေးပါအဲ့ဒီ registry editor are you sure you want to continue ဆိုပြီးတော့ဒီမှာပေါ်လာလိမ့်မယ် yes ကိုသာနှိပ်ပေးပါဟုတ်ပြီအဲ့ဒါဆိုတော့ပြီးတော့ okay ကိုသာနှိပ်ပေးပါဟုတ်ပြီအဲ့ဒါဆိုတော့ဒါလေးကိုပြန်ပိတ်လိုက်မယ် Adobe Acrobat DC ကိုကျွန်တော်ပြန်ဖွင့်ကြည့်ကြည့်အောင်ဟုတ်ပြီအဲ့ဒါဆိုတော့ခုနကတော့ကျွန်တော်လုပ်ပြတဲ့အဲ့ Reddit ဆိုတဲ့ဟာလေးကိုအဲ့လိုမျိုးလေးလုပ်ပြီးသွားဆိုရင်တော့ဒီလိုမျိုးဖြစ်လာလိမ့်မယ်ဒါဆိုတော့ဒါကတော့ဆက်စဖွင့်ချိန်မှာသူက default application နေတယ်လုပ်စေချင်တာပေါ့နော်ကျွန်တော် yes ဆိုတာနှိပ်နေပါနှိပ်ပြလိုက်ရင်တော့သူကဒီဟာပေါ့နော်ဘယ်လိုdefault လောက်ရမလဲဆိုတဲ့ဟာလေးကိုသူကပြပေးတာပါ continue နှိပ်လိုက်ရင်တော့သူဒီနေရာမှာကျွန်တော် Microsoft Edge ပေါ့နော်ကျွန်တော်အဓိကအနေနဲ့ Microsoft Edge ကိုကျွန်တော်လုပ်ထားတယ်အဲဒီနေရာမှာချိန်ပြီးတော့ Adobe Acrobat DC ဆိုတဲ့ဟာလေးကို okay ရွေးပေးပြီးတော့ချိန်ပေးလိုက်ပြီးတော့ပါပြီပြီးတော့ apply ပြီးတော့ okay ကိုနှိပ်ပေးလိုက်ပြီးတော့ပါပြီနောက်ပြီး continue နှိပ်လိုက်ရင်ဒါကတော့ပြီးသွားပြီဆိုတော့ဒါကတော့ကျွန်တော် Adobe Acrobat DC ကိုကျွန်တော်သုံးလို့ရပြီပေါ့ဒါကကျွန်တော် crack ဖြီးပြီးသွားပြီပေါ့နော် crack ဖြီးပြီးကျွန်တော်ကြိုက်တဲ့ဟာတွေကိုကျွန်တော်သုံးလို့ရပါပြီကဲကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးဖို့မမေ့ပါနဲ့နော်ကျွန်တော်ရဲ့နောက်ထပ်ဗီဒီယိုမှာဆုံကြရအောင်ဗျာ